နိုဝင်ဘာလ10ရက်နေ့က2008ဖွဲ့စည်းပုံအခြေခံဥပဒေကိုအသစ်ပြန်လည်ရေးဆွဲပြင်ဆင်ရေးနဲ့ပတ်သက်တဲ့ရန်ကုန်တိုင်းဒေသကြီးရှိပြည်သူ့ရဲ့ဆန္ဒရယူပွဲနဲ့လူမှုဟော်ပြောပွဲကိုအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကကြီးမှုကျင်းပခဲ့ပါတယ်။အဆိုပါအခမ်းအနားကိုတာဝန်မြို့နယ်မှာရှိတဲ့ဘိုးစိမ့်မန်အားကစားကွင်းမှာကျင်းပခဲ့ရာအဆိုပါအားကစားကွင်းပြည့်စုံတဲ့အထိတက်ရောက်သူများပြခဲ့ပါတယ်။မူလကအခမ်းအနားတက်ရောက်သူတွေအတွက်ထိုင်ကုန်အလုံးရေ9000စီစဉ်ထားခဲ့ပေမယ့်ကျင်းပတဲ့အခါမှာတက်ရောက်သူတွေများပြတဲ့အတွက်ထိုင်ကုန်တွေမလုံလောက်ခဲ့တာကြောင့်အခမ်းအနားတက်ရောက်သူတွေအနေနဲ့အားကစားကွင်းမြေပြင်မှာထိုင်လူထိုင်မတက်ရက်သူရက်ကဆွေးနွေးပွဲအခမ်းအနားမှာပါဝင်ခဲ့ကြပါတယ်။အဲဒီဆန္ဒခံယူပွဲမှာရန်ကုန်တိုင်းဒေသကြီးတွင်ရှိသက်ဆိုင်ရာခရိုင်မြို့နယ်ရက်ကွက်အလိုက်ပြည်သူတွေတက်ရောက်ခဲ့ကြပြီးဥပဒေပညာရှင်တွေရဲ့ဟောပြောမှုတွေကိုလေ့လာကဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအသစ်ရေးဆွဲရေးတွေအတွက်ဆန္ဒမဲပေးမှုတွေကိုပြုလုပ်ခဲ့ကြပါတယ်။ကျွန်တော်အမြင်နဲ့ပြောရမယ်လို့ဒီလိုဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့နဲ့အသိဆွဲဖို့ကကျွန်တော်တို့နေထားရဆိုလို့ချင်းကျွန်တော်ပြင်သစ်တာတော့ကြာပြီပေါ့လေ။ဒါပေမဲ့ကျွန်တော်လည်းဒီအရင်ဆောက်အစိမ်းဆက်ထွက်တော့ကျွန်တော်တို့လည်းအတည်တည်ဘူး။နောက်တော့မှကျွန်တော်တို့လည်းပြန်ပြီးတော့လေ့လာတော့လေ့လာတဲ့အပိုင်းဒီမှာဒီလိုမျိုးပေါ့ဒီဖွဲ့စည်းပုံအခြေခံဥပဒေ2008ဖွဲ့စည်းပုံကတော့ကျွန်တော်တို့ရေးဆွဲတာကြောင့်ဒီဖက်သက်ကြနေရတယ်အများကြီးတွေ့ရတဲ့အကြောင်းပြင်သစ်တာတော့ကြာပါပြီ။ဒါပေမဲ့ကျွန်တော်တို့ကပြောဖို့ပိုင်ခွင့်ကျွန်တော်မှအားနေခဲ့တယ်ဘုလိုမျိုးဒီနေမျိုးတွေအခြေအနေတွေပေါ်လာတယ်ပြောမှုဆိုမှုတွေရလာတယ်ဆိုတော့ကျွန်တော်တို့ဒီလိုမျိုးဖြစ်မနေပြင်သစ်မှာဒီလိုတော့ပြင်ဆင်သင့်တယ်ဆိုတော့ချင်းတို့ရဲ့ခုနောက်လိုမျိုးပေါ့ဒီဖွဲ့စည်းပုံအခြေခံဥပဒေမှာဆိုတော့ချင်းခုနောက်လိုမျိုးပေါ့ဒီအခြေအနေအနေပုံနဲ့အခြေအနေတိုင်းပြည်အခြေအနေနေဆိုးလာတဲ့အချိန်မှာခုနောက်လိုမျိုးကျွန်တော်တို့ဒီစစ်တပ်ကဆိုတော့ချင်းကာဝေးဥပဒေချက်ကလည်းခုနောက်အခြေအနေကျွန်တော်တို့ဥပဒေကိုဒီတိုင်းပြည်အတွက်နေသိအောင်ပြန်လည်ပြီးတော့တမနာချီရနေပြီပြုလို့ရတဲ့ဟာကြီးကဒါကြီးကမဖြစ်တဲ့ကိစ္စကြီးပေါ့လေဟိုတမနာနေမှာတရိုက်ဘုန်းတော်တွေမှာလွှဲပြောင်းပေးမှသာလေကျွန်တော်တို့ဖြစ်တဲ့လို့ယူဆပါတယ်ဒါကြီးကလည်းမကောင်းဘူးနောက်တစ်ချက်ကဘုန်းတော်တွေမျိုးကယူထားတဲ့အပိုင်းတွေမှာလည်းကြည့်မယ်ဆိုလို့ရှိရင်သူတို့ဘက်ကအာသာချက်တွေအများကြီးရှိပါတယ်ကျွန်တော်တို့ဒီကာဝေးနေပေါ့ကျွန်တော်တို့နောက်ဘက်ကတော့ညှဉ်းမှုလို့ပြေးတဲ့လို့ပါလို့ဆိုတာဒီကာဝေးကြီးဦးစီးချုပ်ကလည်းကာဝေးဝင်ကြီးကိုသူကိုယ်တိုင်ခန့်ပိုင်ခွင့်ခန့်ရတယ်ဆိုတဲ့ဟာမျိုးကြီးကြတော့ကျွန်တော်တို့ဒါလာမှကျွန်တော်တို့အဆက်မမရှိဘူးပေါ့။ဒါကြီးလည်းခုနောက်လိုမျိုးပြင်သစ်မှာ။နောက်ပြီးတော့ခုနောက်လိုမျိုးပေါ့ကျွန်တော်တို့ဝန်ထမ်းဒီအနေနဲ့ကခုနောက်လိုမျိုးပေါ့ဒီနေရာတစ်ခုကိုခုနောက်လိုမျိုးကျွန်တော်တို့ဒီရွေးချယ်တင်မြောင်းလိုက်လို့ဒီဝန်ကြီးဌာနဖြစ်သွားပြီဆိုလို့ချင်းကျွန်တော်တို့ကလက်ရှိနေရာကိုကျွန်တော်တို့ဆွန့်ပယ်ရပါတယ်။ဒီလက်ရှိလက်ဆောင်တွေပဲကျွန်တော်တို့မှဆိုလို့ချင်းဒီကာရုပ်ကနေပြီးကျွန်တော်တို့ကာဝေးဝန်ကြီးအားနေပြီးတော့ခုနောက်လိုမျိုးနေရာတနေရာမှာသူတို့ဝန်ကြီးတော်လည်းကောင်းပြည်တော်စုဝန်ကြီးတော်ကောင်းဖြစ်သွားတဲ့အခါမှာဒီလက်ရှိလာသာအပြင်ဒီဦးလက်ရှိရှိနေလာသာဘာသူတို့မှာခံစားပိုင်မရှိတကယ်လို့ဒီဟာတစ်ခုခုဖြစ်သွားပြီဆိုရင်နောက်ကဒီကာဝေးရံနေပေါ်ရထားတဲ့သူတို့မှာခံစားပိုင်ခွင့်လာသာကိုရနိုင်တာပြဒါတွေကမဖြစ်သင့်တော့ချင်းချင်းပြောရတော့သူတို့ကာဝေးအစုချက်ကနေပြီးတော့အများကြီးလွန်မှုထားတာတွေဖြစ်တယ်ဒါတွေကမဖြစ်သင့်တော့နောက်တစ်ချက်ကကျွန်တော်တို့ဒီဥတွေမှာပေါ့လေအမျိုးသားများနီးတူအမျိုးသမီးတွေကလည်းဒန်းတူခုနလိုမျိုးပေါ့ဒီနိုင်ငံရေးမှာပေါ့ပြည်သူနေဝင်ကိုဆန်းဆောင်တဲ့နေရာမှာပေါ့ကျွန်တော်လည်းမပါဝင်ခွင့်ပေးသေးမှာဘူးပေါ့ဖွဲ့စည်းပုံအခြေအဝေကတော့လုံးဝရှင်းလင်းပါတော့ရှင်းလင်းနေဆိုတဲ့အရာတစ်ခုကတော့လူဘိန်းတော်နားလေတကယ်လို့ဒါလေးမပြောရဲမဆိုရဲလို့ဒါအချိန်တကာတော့မပြောခဲ့ဘူးလို့ပြောခွင့်ဆိုခွင့်ရတာတော့လူတိုင်းတွေမတောင်းမရှိဘူးနော်ခုပါပဲသမင်းတက်လို့ကိုပေါ့နော်မျိုးကြောင်စားနိုင်မှုအတွက်ဒီဖွဲ့စည်းပုံချက်ဥပဒေရှင်းမှာရမှာဒီဖွဲ့စည်းပုံချက်ဥပဒေရှင်းမှာကလည်းသမင်းတက်လို့မျိုးကြောင်အဲ့ဒါကြောင့်ဒါမှမလားပြီးတော့နော်တကယ်လို့ပြန်ပြီးတော့ဆွဲမယ်ဆိုလို့ရှိရင်သူကလေးလာရေးကော်မတီရတယ်ပြီးတော့ဒီအကြောင်းချင်းရကိုဘယ်လိုသုံးသပ်ဥပမာဒီလိုမျိုးလူလူဆန္ဒတစ်ခုကိုဆောင်ရတယ်သူတို့ဘက်ကလည်းတစ်ခါလာဒီကကြီးထောက်ခံတယ်လို့တစ်ခါ complex ဖြစ်လာဖြစ်လာတဲ့အခါကျတဲ့ဒီထဲမှာ14နှစ်မကောက်ဘူးဒါမှတော့အဓိကကပြည်သူတွေကောင်းတယ်ချက်6ချက်လောက်ပြင်လိုက်ရအောင်အစဉ်ပြောဘာကောင်တမြန်နဲ့နောက်မှထပ်ပြီးတော့ထပ်လုပ်ပြင်ဆင်တာပဲကြိုက်ဒီကာလုံကိစ္စပေါ့နော်ဒါတော့သူတို့ကဒီဟာရဲ့တိုင်းပြည်ကိုဒီတမနာအထက်တို့တက်တော်ထက်တို့မသူတို့ရှိတော့တရားဥပဒေမှာတရားဥပဒေအထက်တစ်ခုခုမှရှိလာတယ်ဖွဲ့စည်းမှန်မြမလို့တရားဥပဒေအောင်မနေစေဘူးပေါ့နော်အဲ့ဒါကိုဘာကကာလုံအဖွဲ့တို့ခုနကဆိုလို့ရှိရင်တမနာရွေးချယ်တဲ့အခါကျတို့သတ်မှတ်ထားတဲ့ဒီဥပဒေတွေပေါ့နော်ကွာကွာလူစုတယောက်တည်းပေါ့ဘာကမရွေးပြီးတော့ပိတ်ဆို့ဟန်တာရတဲ့အရာတွေဒီမိုစီမနီတဲ့အရာတွေပေါ့ဒီတော့နောက်ဆုံးတစ်ချက်ကဘာခေါ်မလဲဆိုလို့ရှိရင်အဓိကတော့စစ်သားစစ်သားလုံးလုံးစစ်သားစစ်သားလုံးပုံနဲ့ကုံနဲ့လုံးလုံးဆရာမဆရာမလုံးတောင်းဆရာတောင်းဆရာလုံးလုံးလောက်ခွဲခြားလောက်ကန်လို့ရှိရင်တိုင်းမီကောင်း
ကျင်းပတဲ့ခန္ဓာမှာတဘာပတိအဖြစ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်နိုင်ငံကဦးတင်ဦးကဆောင်ရွက်ခဲ့ပြီးတရားလွတ်တော်ရှိနေဦးကျော်ဟိုးနဲ့ဦးကိုနီတို့က2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်တဲ့တည်တင်းတိထိုက်တာတွေကိုဟောပြောဆွေးနွေးခဲ့ပါတယ်။ဒါအပြင်အဖွဲ့ချုပ်ရဲ့ထုတ်ပြန်ကြေညာချက်ကိုဖတ်ကြားခဲ့ကပြည်သူတွေရဲ့သဘောထားဆန္ဒရယူမှုကိုပြုလုပ်ပြီးတဘာပတိကအတည်ပြုခဲ့ပါတယ်။